အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့တတူးနဲ့ချွေးမလေးဆိုတဲ့ပုံမြင်ပဲဖြစ်ပါတယ်ကျမကတော့အစစ်စင်တင်ဆက်သူအန်နာပါရောက်လာပြီလားရဲအရာရှိကြီးရဲ့အေးဟုတ်တယ်ရောက်လာပြီလေဒီနေ့တော့တော်တော်လေးကိုပြန်မှန်းသွားပြီဘာဖြစ်တာလဲတားလေးရဲ့ဘာရီများဖြစ်လို့လဲအော်အမေရဲ့ပထမတော့တရားခံကိုလိုက်ရှာရတယ်ပြီးတော့ရင်တော့တပ်သေးတွေစုဆောင်ရတယ်ပြီးရင်အဲ့ဒီတရားခံကိုပဲကျွန်တော်တို့တရားရုံးချုပ်ကိုတင်သွင်းရတယ်မီဒီယာသမားတွေအကုန်လုံးကိုလည်းကျွန်တော်တို့ကပဲရင်ဆိုင်ရသေးတာဘလောက်တောင်မှပြန်မှန်းလဲဆိုတာကိုသိရလားဟဲဟုတ်လားဒါနဲ့ဘယ် channel ကသူတွေရောက်လာခဲ့ကြတာလဲဘယ်သူတွေလဲတမဲကြီးတွေလားငါဒီကိစ္စတွေကိုအလောက်ကြီးရောတိုက်ပြီးသိမှထားမိပါဘူးဒါနဲ့ထမင်းဟင်းချက်လို့ပြီးသွားပြီလားအေးအေးအေးတားလေးရေထမင်းဟင်းချက်လို့ပြီးသွားပြီချွေးမလေးရေတော့အမြန်ဆုံးသွားပြီးတော့ထမင်းခူထားလိုက်တော့ပြီးတော့노ထမင်းကိုလည်းသူ့အတော်မနှွေးနဲ့နော်သူက노ထမင်းအေးနေမှာကြိုက်တာဘာပြောတယ်အမေ노ထမင်းချက်ထားတာလားဒါဆိုရင်တော့ဒီနေ့ထမင်းစားရတာအတော်လေးကိုအရသာရှိမှာပဲဒါကတော့ကကီနဲ့သူ့ရဲ့မိသားစုဝင်တွေပဲဖြစ်ကြပါရီသူ့တော်အာကာရှ်ကတော့သူ့ရဲ့မိန်းမနဲ့အတူတူအရန်ကိုပြောရွှင်တဲ့ဘဝမှာနေထိုင်နေခဲ့ပါရီကကီရဲ့ဘဝကလည်းအခုချိန်မှာအဆင်ပြေချမ်းမွေ့စွာနဲ့ဖြတ်သန်းနေထိုင်နိုင်ခဲ့ပါရီအာကာရှ်ကတော့ရဲအရာရှိတယောက်ကသူ့လက်ထပ်ထားတာအခုမှတလားလောက်ပဲရှိပါသေးတယ်ဒါပေမဲ့တလားအတွင်းမှာပဲချွေးမဖြစ်တော့ကတော့တအိမ်လုံးရဲ့တာဝန်တရားတွေအကုန်လုံးကိုသူမတေချာထမ်းရွက်ခဲ့ပါရီ။ကဲဒါဆိုလို့ရှင်တော့ရဲအရာရှိကြီးရေကျမကိုယ်တိုင်ချက်ထားတဲ့နှုတ်ထမင်းဘလို့လဲအရသာရှိရဲ့လား။ရှင်ကြိုက်ရောကြိုက်ရဲ့လား။ကောင်းတယ်ကောင်းတယ်မင်းချက်ထားတဲ့နှုတ်ထမင်းကတကယ်အရန်ကိုအရသာရှိရဲ့ချိုးနေရပဲ။ကဲပြောပါဒီလောက်ထိစားလို့ကောင်းတဲ့ထမင်းဟင်းတွေကိုချက်ပြုတ်ထားပေးတာဆိုတော့မင်းငါရှိကနေဘာလက်ဆောင်လို့ခြင်းလဲ။ကောင်းမွန်ဆုံးလက်ဆောင်တစ်ခုငါမင်းကိုပေးပါမယ်။ကျမရှင်းစီကနေစိုးတော့မလို့ခြင်းပါဘူး။ဒါပေမဲ့ကျမရှင်းစီကနေခွင့်တောင်းစရာတစ်ခုတော့ရှိတယ်။မနေ့ပြန်ကြရင်ကျမရဲ့တငယ်ချင်းတယောက်က shopping ထွက်မလို့တဲ့။ကျမတငယ်ချင်းကကျမကိုလည်းခေါ်နေတယ်လေ။ကျမလည်းသူနဲ့အတူတူအပြင်လေးသွားခြင်းလို့ပါ။ကျမကိုခွင့်ပြုပေးလို့ရမလား။အေးအေးအေးရပါတယ်ရပါတယ်။ဒါပေမဲ့အရန်ကြီးအလှတွေပြင်မသွားနဲ့နော်။ဟင်ဘာဖြစ်လို့လဲ။ရှင်းရဘာဖြစ်လို့စကားကိုအခုလိုမျိုးပြောနေရတာလေ။အော်ဘာလို့လဲဆိုတော့မင်းကအရန်လှပအောင်ပြင်သွားလို့ရှင်ငါဘလို့လူတွေကိုထောင်ထဲကိုလိုက်ထည့်နေရမလဲဆိုတာကိုမသိတော့လို့လေဒီလိုပြောပြီးနောက်မှာတော့အကာရှ်ကလည်းရှိမောနေခဲ့ပါတယ်အကာရှ်ရဲ့ဒီစကားကိုကြားခဲ့ရတဲ့အချိန်မှာဂေါ်ဘီကတော့ပြောင်းနေခဲ့ပါတယ်နောက်နေ့ရောက်သွားတဲ့အချိန်မှာတော့သူ့ယောက်ျားရဲ့ခွင့်ပြုချက်နဲ့ပဲဂေါ်ဘီကပြင်ဆင်ပြီးနောက်မှာတော့အိမ်ကနေအပြင်ကိုထွက်သွားခဲ့ပါတယ်ညနေဆောင်တော့အကာရှ်ကလည်းအိမ်ကိုပြန်ရောက်လာခဲ့ပါတယ်ဒီအချိန်မှာဂေါ်ဘီကသူ့မရဲ့လက်ကိုပြပြီးတော့ပြောလိုက်ပါတယ်ဒီမှာကြည့်ပါအောင်အကာရှ်ကျမရဲ့လက်ကိုကြည့်ပါအောင်ဟာမင်းကြဘာလုပ်လိုက်ကြလဲဒါကိုတက်တူးလို့ခေါ်တယ်ကျမတက်တူးထိုးလာခဲ့တာလीဟုတ်ပါပြီငါတွေ့ပါတယ်မင်းတက်တူးထိုးလာတယ်ဆိုတော့ငါတွေ့တယ်ဒါပေမဲ့မင်းဒီမှာဘာရေးထားတာလဲရာသေးရာသေးဆိုပြီးတော့ရေးထားတာဖះအစားပဲကျမရေးထားတာပါတေးချကြည့်လေအေးဟုတ်ပါတယ်မင်းတက်တူးထိုးလာတာအရန်ကိုလှတယ်ကောင်းလဲကောင်းတယ်ပြီးတော့လရေးကလည်းအတော်လေးကိုလှတယ်နော်ဟုတ်တယ်ကျမလည်းရှင်အရာကိုပဲပြောချင်နေရလीဒီတက်တူးစီကအရန်ကိုတော်တယ်တိလားအဲ့ဒါကြောင့်ကျမကလည်းချက်ချင်းပဲတက်တူးကိုထိုးလာခဲ့လိုက်တာအခုတော့ဒါကအမြဲတမ်းကျမတည်တဲ့အချိန်ထိကျမနဲ့အတူတူရှိသွားလိမ့်မယ်။မင်းကိုမမှီဖို့အတွက်ဘာအမှတ်သားတစ်ခုကိုမှငါမလိုအပ်ပါဘူး။ငါကမျက်လုံးတွေကန်းသွားခဲ့မယ်ဆိုရင်တောင်မှမင်းကိုလူတွေအများကြီးကြားထဲကနေပြီးတော့ကျင်းသေးပေါင်မှတ်မိမှာပဲ။အမလီဟုတ်လားရှင်ကတော့ရှောက်ပြောနေပြန်ပါပြီ။ဒါဘလို့လို့ဖြစ်နိုင်မှာလဲ။မင်းရဲ့အရန်ကိုမှွေးနေတဲ့အနံ့အလေးနဲ့ပေါ့။ငါမင်းရဲ့အနံ့ကိုတေချာမှတ်မိတယ်။အကားရှင်စကားကိုကြားခဲ့ရတဲ့အချိန်မှာတော့ဂေါ်ဘီကအရန်ကိုရှက်သွားခဲ့ကြပါရီ။နှစ်ယောက်စလုံးကလည်းတယောက်ကိုတယောက်တတော်လေးကိုချစ်ကြပါရီ။ဂေါ်ရီလိုမျိုးကောင်းမွန်တဲ့မင်းကလေးတယောက်ကိုပိုင်ဆိုင်ဝင်ရခဲ့တဲ့အတွက်ကြောင့်မို့လို့အာကာရှ်ကလည်းအတော်လေးကိုပြောရွှင်နေခဲ့ပါတယ်။တရမှာတော့အာကာရှ်ရဲ့စခန်းကိုကေတ်ကီးဆိုတဲ့မင်းကလေးတယောက်ကဖုန်းခေါ်လိုက်ပါတယ်။အာကာရှ်အာကာရှ်တားလေးရေတားလေးအာကာရှ်ဘာဖြစ်ကြလဲအမေရဲ့ဘာကိစ္စတွေများဖြစ်သွားလို့လဲ။ဘာကိစ္စကြောင့်ဒီလောက်ကြောင့်မှလမ်းဖြတ်နေရတာလဲဖြစ်ဖြစ်ပြောပါ။တားလေးရေတားမိမဂေါ်ရီဘယ်ကိုရောက်သွားတာလဲမသိဘူး။သူ့ကိုဘမမရှာလို့မတွေ့ဘူးခု။အမေမနဲ့မော်လင်းအစောကြီးကလေးကသူ့ကိုလိုက်ရှာနေတာအခုချိန်ထိသူ့ကိုဘယ်မှမရှာလို့မတွေ့သေးဘူး။ဘာပြောနေရလဲအမေရဲ့မနက်ကတော့ကသူကျွန်တော်ကိုလှဖေ့ဖြော်တိုက်သေးတယ်လေပြီးတော့သူဘယ်ကိုထွက်သွားလိုက်ကြလဲဟုတ်တယ်တာရဲ့အဲ့ဒီအချိန်ကလေးကသူ့ကိုအိမ်မှာလည်းမတွေ့တော့ဘူးပြီးတော့သူ့ရဲ့ဖုန်းကိုလည်းခေါ်လို့မရတော့ဘူးသူဘယ်ကိုရောက်နေရတာမသိဘူးတာလေးရေအဲ့ဒါကြောင့်သူကလည်းရဲမှူးချုပ်ကြီးရဲ့ရုံးခန်းထဲကိုသွားလိုက်ပါတယ်ပြီးတော့လည်းရဲမှူးကြီးကိုဒီကိစ္စတွေအားလုံးပြောပြလိုက်ပါတယ်ဒီနောက်မှာတော့ကဲဟုတ်ပြီအာကာရှ်ဒီအမှုကရဲကြီးတယ်ဒါဆိုရင်တော့မင်းအခုကင်ထားတဲ့အမှုတွေအကုန်လုံးကိုခဏထားလိုက်ပါအဲ့ဒီအမှုတွေကိုတော့ငါတခြားရဲအရာရှိတယောက်ကိုပဲထွဲပြောင်းပေးလိုက်မယ်။အခုလတော်ဆယ်တော့မင်းရဲ့မိမကိုပဲအပြင်ထွက်ပြီးတော့သွားရှာလိုက်ပါ။ဟုတ်ကဲ့ပါဆရာကျွန်တော်ကိုအခုလိုမျိုးအကူအညီပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဒီလိုနဲ့အကာရှ်ကလည်းသူ့ရဲ့မိမဂေါ်ဘီကိုနှစ်ရက်ကြာတဲ့အထိလိုက်ရှာနေခဲ့ပါတယ်။ဒါပေမဲ့လည်းသူ့ဘမမရှာလို့မတွေ့ခဲ့ပါဘူး။ဒီလိုနဲ့တရမှာတော့သူ့စီကိုဖုန်းတစ်ခုဝင်လာခဲ့ပါတယ်။ဆရာကြီးရေကန်သားမှာမိန်းကလေးငယ်လေးတယောက်ရဲ့အလောင်းတလောင်းကိုကျွန်တော်တို့တွေ့ခဲ့တယ်။သူ့ရဲ့မျက်နှာကအတော်လေးကိုပျက်စီးနေတယ်။
อะไรจ้าจนเราสิบผมยังสงลาเกลัยปะฮอบีฮอบีงานลาเกมเองงาโกจะเชนลาเกบ้าเมจานเนี่ยตุยอัตตากับเราเราชิมเลยฮอกเกนน่าสงอาตงเซวินเชนเราชิบาลีเมอากาศก็เลยเหม็นคลีอะไรงูตัวจีไลบารีอะไรอะไรเนี่ยขนาดกูบอมารอคอร์บีมาเปียวเข็นดงกาวิทาร์เรวิสงกาชินีเขวารีอะไรเนี่ยน่ากาลงว่ากูพิจารณาเกเรตัวจำหัวเบดูเลสรากูมันมีนายบาบูดีใช่ไหมอากาศก็เลยเชิดตัวบีดอเหม็นคลีอะไรกูจีไลบารี ดีใช่ไหมตัวทุกข์ยากเลยอยากก็ตัวเราไม่ตัวเองเกเรอยากพิโรนีเขวารีอะไรอย่างเงี้ยแล้วบอกมาเราตัวยังไม่มาโชว์ทาร์เรปองซ์อาจารย์จะดูโชว์ทาร์เขวารีตัวก็เราตัวยังไม่มาคอร์วีก็ส่งช่องเลยยาบาบีที่อาทิตย์จังตัวจอเลยวันนี้เจ๊กวีดีโอโง่เนี่ยเขวารีน้องเลี้ยวตัวเรื่องใช่ไหมอากาศก็เลยจอเลยก็ใส่เปียลเปียเนี่ยใส่เลี้ยงส่วนเนี่ยไปตัวไม่มาคอร์วีก็มีโชว์ที่โชว์ไปเขวารีที่น้ำมาเราอาทิตย์บ่ายเมื่อคุณมาปลุกเรื
ไม่กูรันไปเที่ยวมาเลยใส่กูเที่ยวทางซ้ำบ้างทำยูริกาไม่รู้ไม่ชอบตัวอะไรก็ใส่ไปเที่ยวไปตัวบีสุราบ้ามาเลยลูกมีอะไรบุโอเคก็มาบีเสียดีตอนนี้ยังไงจะตัวแค่เรื่องเช่นมาเราเยี่ยยาวชิดโชกับอากาศเชิงกูยาวลาบารีมิสเตอร์อากาศอากูขมยาพังขยาบีขนาดนี้บ้างไม่รู้ว่างาไปดูเลสรากูมันตีจ้าบุลาในบ้างงาบารีมีอะไรเข้าเลยขมยากับขมยาไม่มาคอร์บีกูตับเจ็ดมูเนี่ยพังสีขยาระบ้าอากาศก็เลยบ้ามาหนามเลยนายอมชิดตัวเกี่ยวบ
ตัวเองมูเนเบทเอาจ้าตัวเกี่ยวอะไรน้าท่านเซนต์บาลเอาจ้าตัวเกี่ยวอะไรใช่ไหมรอตัวเนี่ยด้วยโบจ้าเยี่ยมูเจ้าจีเจ้าลาเกี่ยวอะไรอากาศเชื่อไปเลยเมียกูเลยมีโอกาสสักอะไรจ้าอาเล่จ้าวมันบาร์เรสไม่กังวลบุนี่บ้านเสียไอ้ทารีกอลงกับบาร์เรพี่นี่อะไรสุรากูจะน่ากูรันเลยลงว่าน้ำเลยรับบุคเมียบาร์เรพี่นี่อะไรจะน่าก็จะน่าไม่มากรีกูมาตักเข็บบุปีรอจะน่าตู้กูบับพี่รู้ตับยี่อะไรจะน่าตู้กูยังเช็คอะไร งาตีบาร์เรอากาศเชงาตีบาร์เรเมนตุกูมาตักเข็บบุสุรากูงาตีเออะไรจังเวงาคู่เมงกูที่ชอบแค่ไหนกันเนี่ยจะไปบอกจ้าที่กูอยากลากันอะไรแค่ลาลาลาพี่อ่อนชอบลากันงาเมงกูที่เบสียลูดีเอาชีดีเลยดิโลเน่เชื่อมูจ้าจีกันเลยอากาศกูน่าจะอากาศจะแค่ไหนกูขอตัวเข้าบาร์เรน่าจะอากาศจะแค่ไหนกูอยากตัวเรื่องใช่ไหมรอตุ่มพ่อจีไล่จานเน่มีอะไรอะไรอยากจะเห็นกูอาเต็นตัวเข้าบาร์เรน่าจะแค่มารอคอร์วีก็ชอบกันเลยเจ้าเนี่ยจะจูทายเ
แต่แม่ตัวก็รอไม่ยอมไม่มาไม่โอเคบุอากาศเชตัวก็รอลัทมิเลสุเนลี่ไม่มาปีเดียวกูไม่มาก่อนวินเนอร์จะโดนชินเอเกราก้าสุเนลตัวก็ไม่มาเอชิตัวเบตัวนี้เอาสองก้าเดี๋ยวกูเดี๋ยวจะพอจานเอเกจาบีดอลัทเชนเอเกจาระก่อนวินเอเพกาโรจากูเล่าว่ากูเล่ามาแข่งเกบุอโลเนตัวก็เลยเต็นเจไม่ลืมอยู่ดูกันเดียวกูชาบีดอตัวยังจะมีเล่ก่อนวินกูลัทเชบีเกราเบสุเนลก็เลยยังกูโยต้าพยามาเดลัทมิสุเรมังคลีเจ้าเนลัทเชเกเร ตัวนี้เอาสองก้าอาจจะดูตัวเราป้องสิในทางตัวบัวจะซีเซนจีจีก็ทำมาแค่จาระเบตัวก็เบอะไรเมงคลีก็เล่าจังแค่จาระถ้าส่วนตัวก็ปลุมโยซีเซสวยแค่จาระเลยสุนีก็ลัทมินเนลัทเชเกเรสุเรจาวิงก็จะคู่เรเบชีเรอะไรก็เราตัวก็อะไรเมงคลีก็ตัดยาบีเมงก็เลยตัวยาแรงก็เนี่ยเพชรชาบีโลยาอุนุลีลัทมินเย่เล่าบอกมาราดีสุเรแต่ดูดูผู้ชีเรอะไรจังก่อนวิกาเลยตัวมุกยาวเข้ามาเบแต่เมนแต่ตัวยาเล่าบอกมาดีจะจูโก้ป้องสันจูอังโลโชต้าเกเร จำมาไม่ยอมตัวไม่มีมาเลยดิโลเน่เมงกาเลยหลังกูถอยตัวเลยเฉยมาโรไม่ยอมไม่มาขอรีโลเบเทนตัวเขียวบ่งารู้อารมณ์กาเลยตัวเองจะสิเรโกมาไล่ไม่ได้เขียวบ่งารู้กอลงกาเลยตัวเองจะสิเรมาเลสักขยันวิโดดีใจไปเทงเกจารีปีโร่กอริกาไม่ยอมฟังกูเลยสิเสกดีเลยอะไรมาเลยเมงกากอริโกตักเขียวลุตัดที่ยาคัมเชตเอสอบิสุสเวคขยันมางาไม่ยอมจังที่ยาบ่อากาศเชงาไม่ยอมที่ลากันเนี่ยบ่มีอันสวจานีบีเลยเมงกาดิโลลุมยอมเล่าว่ากูมาขอฟู ถ้าเจ้างาก็เลยไปดูกูมามีองค์จีรานีเมย์พังขยันเลยสุดท้ายก็จ้ารานีงาโบราณที่มุกหลายนี่เกิดจะบีเมย์เมย์ก็เลยงาคุยเพื่อเกเรงาบ้ากันเนี่ยพี่ว่าเชื่อที่บีเราไม่คุยเพื่อเนี่ยเกิดเมย์โมโกโมแม่ปอบพูดจ้างาโรจูซ่าอาชอบีเราเตะชาไลค์เขจาร์เอชิมาโรทีนี้เอาสโลงการ์โรเมนคลีเจียโกตับยบีเมย์โกโรลูตามูเนทามซาวาลูบีโรแรงกันเนี่ยเพื่อเชนี่เกิดจ้าราปีตัวรานีเมย์ไปสามุริเอโกลงโกเลตัวก็ แต่ไปเชนิจาดีเลยแต่แกก็ดูยาวมาเลยดีใช่ไหมเบลล์ที่มีสุดเลยแมงคลีเจียวอยู่ที่อพยพไปตัวเรศสุดเลยทิ้งกูเลยงาจ้าอะไรอย่างดีเลยอะไรเจ้างาเลยจะต่อเลี้ยงอ่างเต็นตัวเกล้าแต่เจ้าตอนที่เอาเวมีดอทีมูกุสไลค์เขียวราเวนั่นเลยน่าจะตัวเกล้าสุดไปเมลงาหรอมูกุเจ้าออนไลน์ปีดอตัวเรศแมนจิอารีอาลองดีเนี่ยไม่ใช่มาด้วยนี่อะไรใจเบแกเป็นลมสัวกาเช่ผมมาเส้นบุรอเนตัวเนี่ยเอาสโลงการอตัวจูลงเกล้าไปด้วยกูลงกูเจส
နိုင်ပါဘူးသူအရန်ချစ်တဲ့မိမကသူ့ကိုလှဲစားသွားခဲ့တာပါ
Tapi memang dia garau panjang apa be? Tu lama kan jemu soi nama la kan ya doa apa? Belum so tu garau dia panjang aku la kan biro sisa tua ya apa? Tu mai marga tu kota pihak cene ke biro tangjau nobi? Tu ya pasai muri aku longgo lewati o cene ke apa? Dah gale? Acha ya jadi ya jadi la. Nasau maro tu gale panjang hari a longgo la kan biro maro buah go sisa tua bu acha be sensa ke baru re? Nampak desa be tua mai bumi le garau. Sizin thare mingla poy jang do kaya tua tu le sore bumi be pibari. Mendiye la ni diye. Mee ngaya buah le gojau la le cengka sabi ngaya buah cikulong lawa go piang le tua gere. Ngaya buah le mak siang kamu ne syari ka setai pila gere. Mee ka ngah acu acu deke go lagi kelih babe gua. Mee jang we ngaya buah ka iye jang ka cak miaji bobi yo sempie cawu la gera. Ngah aku telor le rembe siang kamu ne si mang kendi miaji go ya si gere. Aku telor ngaya longgan kan kan tu kau longgal le telor le go sempie ni de. Oh jauh ka babe. Jadi apa, ngaku yaudah jadi dia tua lo. Tini ngaya longgan ma, adunya mu ati dia aku kan apa jua sih le? Mengkli rekali ngaya lama adunya mu ane ne interview lapsi me so biro piota jare. Ngau tu alung ko interview tua mia ome. Tasha lo sih no ngau show ma alau tu mia jadi sih de lo tua rome no. Kena ni bau sih ale alau alau jibe alau ni le. Di ma cuma piota itu kau piota kiri le. Di piota le ko tau biro ma tua bo. Jilone be, ni temgal eh, tu mai mah piao betar eh, piao ego tau bina maro, siang ko cakwa la kelai pari. Tuga latar thara aku mah si aneng eh lau be si badi eh. Tu ye latar boi garo, tu ye mungkin si tu ye si senja time be si pola kelaba. Mungkin si tuga ayang ko show da piao mah bi lema yenje musire, ni ti sore mengkali dia ko tu ye tali aja lai si api ke biro latar temia api ke rabe si pari. ตัวมาก็เชื่อกูเลยมาอีท่าชีบีเอ็นจังจาวเอ็นทวีกูเลยก็มุ่งส่วนไหนเนี่ยบารีขณะนี้เราในเต็มก็เลยตัวยังเชื่อกูชาวลากีบารีดีใช่ไหมซูซานโซเรมิงคลีที่เอาการ์ดตัวมาเอาอินเทอร์วิวอัดท้ายสาวนี้เขียบารีตัวการ์ดในเต็มเย่ตัวยังมุ่งมาลีนี่มาเอาลูกผู้อัดท้ายอินเทอร์วิวลาพี่เขียบไปเขียบารีตัวมาการ์ดตัวมาเอาลูกจีพี่เจนในเต็มก็พัฒนาอุตส่งตัวมีเงินเรื่อยใช่ไหมเบ้จะเจ้าเล็กกูจะพอจะเนี่ยตัวเขียบารี โอเพียตเข็นจีบ้างงานเราเชียวน้ำมันเชียวนายบุลวงอากูตัวก็จะเข็นเชียงกูชอบมอลลาปะล้อนาเบ้แล้วพี่บิลูเจ้าก็ถ้าเราจะมาชอบมอลลาปะไหนอะไรตัวเองยังน่าก็จ่อเลี้ยวช่อเลยพี่เอาปงสังกาเลยไม่ไรจ้าปีนี้ก็เลยจ่อเลี้ยวจะพี่เอาที่กรมนิมาเลยตัวเองอยากดูก็จะจ่อเลี้ยวมีเนี่ยสุสานก็รอจีจ่อเลี้ยวก็ลาปะล้อนาไม่มาเจ้าป้าตัวมาด้วยคอริกาเลยเชียงกูคิดสารลงบิดอลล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 ล
င်မလို့သူမကိုအလုပ်ခံထားခဲ့ပါရီ။ဒီလိုနဲ့ပဲဆူဇန်ကလည်းအလုပ်လုပ်ခွင့်ရသွားခဲ့တဲ့အချိန်မှာတော့နောက်ပိုင်းဘာအလုပ်မှမရှိဘူးဆိုရင်တောင်မှသူမအကြောင်းပြချက်တစ်ခုမဟုတ်တစ်ခုရှာပြီးနောက်မှာတော့နေသိမ့်ရဲ့ရုံးခန်းတဲကိုဝင်သွားလေးရှိပါရီ။ဒီနောက်မှာတော့သူမကနေသိမ့်နဲ့နှိစက်ဖို့အတွက်အမျိုးမျိုးပဲစူးစမ်းနေခဲ့ပါရီ။ဒီလိုနဲ့ပဲတရက်မှာတော့နေသိမ်းကရုံးအလုပ်တွေအများကြီးလုပ်ပြီးနောက်မှာတော့အစီဝေးတွေပြီးသွားတဲ့အချိန်မှာခေါင်းတွေအတော်လေးကိုက်နေခဲ့ပါရီ။ဒါကြောင့်သူကလည်းခေါင်းကိုကိုက်ပြီးတော့သူရဲ့ရုံးခန်းထဲမှာပဲခဏလေးထိုင်နေခဲ့ပါရီ။ဒီအချိန်မှာပဲဆူဇန်ကလည်းအခန်းထဲကိုဝင်လာခဲ့ပါရီ။ခေါင်းကိုက်ပြီးထိုင်နေတဲ့နေသိမ်းကိုတွေ့ခဲ့ရတဲ့အချိန်မှာတော့သူကနေသိမ်းရဲ့ခေါင်းကိုနှိပ်ပေးနေခဲ့ပါရီ။ခဏနေပါဦး။မင်းဓာဘော်တွေလုံနေရလေ။ဘာဖြစ်လို့ဒီလိုမျိုးတွေလုံနေရလဲ။နေပါအောင်ကျမလိုမျိုးအရန်ကိုချောမောလှပပြီးပြေဆောင်လုံးနဲ့မင်းကလေးတယောက်ကရှင်နာကိုလာခြင်းနေရဆိုတော့ကောင်းတာပဲမဟုတ်ဘူးလားဘော်ရီကများမှားရွှေးနေလို့လေရှင်ကကျမလိုမျိုးအရန်ချောမောလှပတဲ့မင်းကလေးတယောက်ရဲ့လက်ကိုအမြဲတမ်းကင်ထားပြီးတာယာလှပတဲ့ဘဝတစ်ခုကိုမလိုချင်ဘူးလားအရန်ကိုချောမောလှပပြီးပြေဆောင်လုံးနဲ့မင်းကလေးတယောက်ကသူ့နာကိုရောက်လာခဲ့တဲ့အချိန်မှာနေသိမ်းကလည်းအရာအားလုံးကိုခဏတာအတွက်မေ့သွားခဲ့ပါတယ်ဒီနောက်မှာတော့နေသိမ်းကလည်းသူ့ရဲ့အတွင်ရေမှုမှလည်းဆူဇန်ရဲ့ကံလန်မှုကိုလက်ခံလိုက်ပါတော့တယ်။ဒီနောက်မှာတော့နေသိမ်းနဲ့ဆူဇန်တို့နှစ်ယောက်စလုံးကလည်းအတူတူအချိန်ဖြုံးလာခဲ့ကြပါရီ။နေသိမ်းကလည်းရုံးကိုစောစောသွားတက်ပြီးနောက်ကျမှပြန်လာပါရီ။တခါတလေကျရင်တော့သူတို့နှစ်ယောက်ကအစီဝေးရှိတဲ့ဆိုတဲ့အကြောင်းပြချက်ပေးပြီးနောက်မှာတော့မျိုးကနေမျိုးအပြင်ကိုလည်းထွက်ခွာသွားတတ်ပါသေးတယ်။တစ်ဖက်မှာနေသိမ်းကတော့လက်ချက်ထားတာရပ်ပိုင်းလောက်ပဲရှိပါသေးတယ်။ဒါပေမဲ့လည်းသူယောက်ျားနေသိမ်းကတော့သူ့ကိုအချိန်လုံးလောက်အောင်မပေးခဲ့ပါဘူး။တရက်မှတော့နေသိကလည်းသူယောက်ျားနေသိမ်းကိုပြောခဲ့ပါရီ။ယောက်ျားရေးနားထောင်ပါအောင်ကျမရှင့်ကိုတစ်ခုလောက်ပြောစရာရှိလို့ပါ။အခုဆိုရင်ကျမတို့လက်ထပ်ထားတာကလပိုင်းတော့မရှိသေးဘူးရက်ပိုင်းလောက်ပဲရှိသေးတယ်လေ။ကျမတို့အတူတူခရီးလည်းမထွက်ရသေးဘူးဆိုတော့တစ်ခေါက်လောက်ခရီးလေးအတူတူထွက်ကြရအောင်။ကျမကရှင့်မရှိပဲတရက်လုံးအိမ်မှာပဲနေပြီးအိမ်လောက်တွေအားလုံးကိုတာဝန်ယူထားရတာ။
တရလုံးအိမ်လို့တွေလုံးနေရင်းနဲ့ပြင်းလို့ရှင်လည်းဒီတိုင်းပဲထိုင်နေရတာလေတတော်လေးကိုပြင်းနေပြီရှင်မရှိတော့အဲ့ဒါကြောင့်ကျမတို့နှစ်ယောက်အတူတူတနေရာကိုရှောက်လေချရအောင်လေမကောင်းဘူးလားဒုက္ခပဲကွာမင်းကလည်းဒါဘလို့စကားတွေလာပြီးတော့ပြောနေရတာလေသွားချင်တယ်ဆိုလို့ရှင်လည်းမင်းတယောက်တည်းသွားပါလားပြင်းတယ်ဆိုလို့ရှင်လည်းသွားစီရနေရတွေအများကြီးရှိတာပဲသွားလေဘာဖြစ်လို့အိမ်မှာပဲထိုင်နေရတာလဲအပြင်ကိုသွား shopping လေးပါလေထွက်ပေါ့ငါမှမင်းကိုအပြင်ကိုခေါ်သွားပြီးလိုက်လေဖို့အတွက်အချိန်တွေပါရရှိမနေဘူးအလောက်တွေကအများကြီးပဲရှိသေးတယ်မင်းတို့ငါကအချိန်တွေအများကြီးပေးနိုင်လိမ့်မယ်လို့မင်းထင်နေရလားအခုလည်းငါအရန်ကိုအရေးကြီးတဲ့အစည်းအဝေးတစ်ခုကိုသွားတက်ရအောင်မင်းဒီတော့ဒီနေ့ညလည်းငါအိမ်ကိုပြန်လာနိုင်မှာမဟုတ်ဘူးမနေ့ဖြန်မနေ့ရောက်တော့မှပဲအိမ်ကိုပြန်လာခဲ့မယ်ကြားလားအခုဆိုလို့ရှင်တော့နေသိမ်းကသူ့ရဲ့အရန်ကိုရိုးသားဖြောင်းမပြီးရင်ကျေးလိမ့်မာတဲ့မိမကိုမကြိုက်တော့ပါဘူးသူကပထမတည်းကဆူဆန်လိုမျိုးအရန်ကိုခင်မိပြီးခေဆန်နဲ့အတွေ့ခေါ်ရှိတဲ့မိန်ကလေးတွေကိုပဲသဘောကျနှစ်သက်ခဲ့တာပါဒါပေမဲ့သူရဲ့မိခင်ဖြစ်သူကအရန်ကိုဇွဲကြည့်နေခဲ့တဲ့အခါကျတော့နီတီလိုမျိုးရိုသားဖြောင်းမပြီးရင်ကျေးလိုက်မာတဲ့မင်းကလေးတယောက်နဲ့ပဲသူလက်ထပ်ခဲ့ရပါတယ်။အစည်းအဝေးဆိုတဲ့အကြောင်းပြချက်တွေကိုပေးပြီးနောက်မှာတော့နီတီနဲ့ဆူဆမ်တို့နှစ်ယောက်စလုံးကလည်းဟိုတယ်မှာပဲအချိန်ဖြုံးနေခဲ့ကြပါတယ်။တစ်ရက်လုံးတစ်ညလုံးသူတို့ဟိုတယ်မှာပဲအချိန်ဖြုံးနေခဲ့ကြတာပါ။အချစ်လေနီတီမြေဒီနေ့ကဘာနေ့လဲဆိုတာကိုရှင်းသိရဲ့လား။ဒီနေ့ကကျွန်မရဲ့မွေးနေ့လေ။အဲ့တော့ကျောင်းကျမရှက်စီကနေပြီးတော့တဖို့ခုတောင်းချင်တဲ့ရှင်ကျမကိုပေးရမယ်နော်ဘလို့လဲကျမတောင်းတာကိုပေးမလားအေးပြောပါဆူဆန်နီကမင်းကဘာလို့လိုချင်တာလဲမင်းတောင်းတာကိုကိုကျင်းတွေပေါ့ပေးမှာပေါ့ဖြစ်နိုင်မယ်ဆိုရင်တော့ရှင်ကျမနဲ့လက်ထပ်လိုက်ပါတော့လားအခုလိုမျိုးကျမတို့နှစ်ယောက်ပုံရှုပ်ွယ်ရှုပ်နဲ့တွေ့နေရတာကိုကျမတော့နည်းနည်းလေးမှသဘောမကျတော့ဘူးတရားဝင်လက်ထပ်ပြီးတော့အတူတူနေကြမယ်လीဒီလိုနဲ့ပဲနှစ်ယောက်စလုံးကလည်းဖျားကြောင်တစ်ချောင်းကိုတွားပြီးတော့လက်ထပ်ခဲ့ကြပါတယ်ဒီလိုနဲ့ပဲနေသိမ်းကလည်းသူရဲ့မရင်ငယ်ကိုအင်ကိုခေါ်ဆောင်လာခဲ့ပါတယ်သူကနေတီနဲ့လက်ထပ်ထားတာတလားတော့မပြေသေးဘူးဆိုပေမဲ့မရင်ငယ်ကိုအိမ်ပေါ်ကိုခေါ်တင်လာခဲ့ပါတော့တယ်။ချွေမအစ်တစ်ကိုတွေ့ခဲ့ရတဲ့အချိန်မှာတော့နေတီနဲ့ရောက်ခမဖြစ်သူနှစ်ယောက်စလုံးကလည်းအရန်ကိုအံ့အားတင်သွားခဲ့ပါတယ်။အော်ဒါဘလို့တွေဖြစ်လာခဲ့တာလဲ။နေနည်းနည်းလေးတော့မရှက်ဘူးလားဟမ်။ငါကတော့နေ့ကိုလေငါသားလို့ပြောမှအရန်ကိုရှက်တယ်။ချွေမအစ်တစ်လေးလက်မှာစိုးထားတဲ့ဒန်းကတော့မပြတ်သေးရမဟုတ်ဘူး။နင်ကအခုနောက်ထပ်မိမတယောက်ကိုအိမ်ပေါ်ကိုခေါ်တင်လာရဲဟုတ်လား။အမေကျွန်တော်တို့နှစ်ယောက်စလုံးကတယောက်ကိုတယောက်သဘောကျနှစ်သက်ကြတယ်ပြီးတော့တယောက်ကိုတယောက်ချစ်လဲချစ်ကြတယ်ဒီနေ့ကဆက်ပြီးတော့ဆူဆန်ကလည်းတားရဲ့မိန်းမဖြစ်သွားပြီအမေရဲ့တကယ်လို့ဒီကိစ္စကိုလက်မခံဘူးဆိုလို့ရှင်တော့ဒီအိမ်ကနေကြိုက်တဲ့သူထွက်သွားလို့ရတယ်ဘယ်သူ့ကိုမှတားနိုင်မှာမဟုတ်ဘူးနော်အော်အချစ်ကလေးနီတီရဲ့နေရမဖြစ်လို့ဒီလောက်ကြာမှဒေါသတွေထွက်နေရတာလေဒေါသမထွက်ပါနဲ့အခုဘလို့မဆိုကျွန်မတို့ဟိုတယ်ရဲ့ကိုပဲပုံပုံပြီးတော့သွားစီရမလို့တော့ဘူးလေအခုချိန်ကဆက်ပြီးတော့ကျွန်မတို့နှစ်ယောက်စလုံးကရှင်ရဲ့အခန်းထဲပါပဲမင်္ဂလာဦးညောက်ကိုအေးအေးစိတ်စိတ်ဖြတ်တန်းလို့ရပြီကဲနီတီလာနေရဲ့နာမည်ကနားထောင်စမ်းပါဦးနေငါယောက်ျားအခန်းထဲမှာရှိတဲ့နေရပစ္စည်းတွေအကုန်လုံးကိုထုတ်ထားလိုက်ပြီးသွားလို့ရှင်တော့အဲ့ဒီရနေတဲ့အခန်းထဲမှာပဲတွားနေလိုက်တော့အကုန်လုံးထုတ်သွားတော့နေရပစ္စည်းတစ်ခုမှမကျန်သေးနဲ့ကြားလာအခုချိန်ကစပြီးငါနေတင်းနဲ့အတူတူသူ့ရဲ့အခန်းထဲမှာသူ့ရဲ့တရားဝင်မိမအနေနဲ့နေထိုင်တော့မှာနေတီကတော့ဒီလိုတွေတွဲကြောင်ခန်းစားခဲ့ရတဲ့အချိန်မှာဒေါတာတတော်လေးကိုထွက်သွားခဲ့ပါတယ်ဒါပေမဲ့သူကနေတီလိုမျိုးလူမျိုးနဲ့လက်ထပ်ခဲ့တဲ့အတွက်ကြောင့်မို့လို့နောင်တရရုံကလွဲလို့ဗာရီများထပ်ပြီးတော့ဖြစ်နိုင်အောင်ပါလေ။ဘာလို့လဲဆိုတော့သူရဲ့မိဘအိမ်မှာကလည်းဘယ်သူမှမရှိကြတော့ပါဘူး။သူရဲ့မိဘနှစ်ပါးစလုံးကလည်းကွယ်လွန်သေးဆုံးသွားခဲ့ကြပါပြီ။သူရဲ့တဦးတည်းသောရှိတဲ့ရောင်မကလည်းသူ့ကိုသဘောကျနှစ်သက်တာမဟုတ်ပါဘူး။ဒါကြောင့်သူမမိဘအိမ်ကိုလည်းပြန်ဖို့မလွယ်တော့ပါဘူး။ဒါကြောင့်သူမရခမအိမ်မှာစနေဘိုးကလွဲလို့တခြားနီလန်တစ်ခုမှလည်းမရှိခဲ့ပါဘူး။နီတီကတော့တနားစရာကောင်းစွာနဲ့တရက်လုံးအခန်းထဲမှာထိုင်ပြီးတော့ငိုနေခဲ့ပါရဲ့။ငိုပြီးသွားပြီဆိုရင်တော့သူမအိမ်အလောက်တွေကိုတယောက်ထဲလုံနေခဲ့ရပါတယ်။တစ်ဖက်မှာမရင်ငယ်မဆူဆန်ကတော့သူယောက်ျားနေသိမ်းနဲ့အတူတူရွေးရှင်သွားကြည့်လိုက်၊ကုံတိုက်ကိုသွားလိုက်နဲ့အရာကိုအစဉ်ပြေနေခဲ့တာပေါ့။ဒါရီအားလုံးကိုတွေ့ခဲ့ရတဲ့အချိန်မှာရခမဖြစ်သူကလည်းစိတ်မကောင်းဝမ်းနဲ့နေခဲ့ပါတယ်။တနာစီရကောင်းတဲ့သူရဲ့ချွေးမလေးကအခုလိုမျိုးခံစားနေရပြီးသူရဲ့နောက်ထပ်ချွေးမတယောက်ကတော့ပျော်ရွှင်နေရကိုတွေ့ခဲ့ရတဲ့အချိန်မှာသူလည်းဝမ်းမသာနိုင်ကြပါဘူး။နေတင်ကတော့ဘယ်သူပြောတဲ့စကားကိုနားထောင်ပါလဲသူကအခုချိန်မှာဘယ်သူပြောတဲ့စကားကိုမှဂရုမစိုက်တော့ပါဘူးဒီလိုနဲ့ကြည့်ရမှာတော့အချစ်ကလေးရဲ့ဘာမှအရင်ကြီးလဲစိုးမနေပါနဲ့နောက်ထပ်ရက်အနေငယ်အတွင်းမှာပဲကျမကနေတင်မြပိုင်ဆိုင်မှုတွေအကုန်လုံးကိုကျမရဲ့နာမည်နဲ့လွှဲပြောင်းခိုင်းလိုက်တော့မယ်ပြီးတော့နဲ့သူ့ကိုဘယ်သူမှမသိအောင်တခါတည်းတက်ပြီးကျမတို့နှစ်ယောက်စလုံးကတော့ဒူဘိုင်းကိုပြေးကြမယ်လीပြီးရင်တော့ကျမတို့တသက်အလုံးအဲ့ဒီနိုင်ငံမှာပဲနေတော့မယ်ဒီနိုင်ငံကိုဘယ်တော့မှပြန်မလာတော့ဘူးဟုတ်ပြီလားသူပြောနေတဲ့စကားတွေအကုန်လုံးကိုတော့နေတီကကြားသွားခဲ့ပါတယ်အဲ့ဒီအတွက်ပဲသူမကဖုန်းကိုထုတ်ပြီးတော့ဗီဒီယိုရိုက်ကူးထားလိုက်ပါတယ်။ဒီနောက်မှာတော့သူမကချက်ချင်းပဲသူယောက်ျားနေသိမ်းနဲ့ရခမဖြစ်သူရဲ့ဖုန်းထဲမှာ WhatsApp ကနေပြီးတော့ဗီဒီယိုတွေကိုပို့လိုက်ပါတယ်။ဒီဗီဒီယိုကိုတွေ့ခဲ့ရတဲ့အချိန်မှာနေသိမ်းကတော့ဒေါသတွေအရန်ကိုထွက်ပြီးနောက်မှာတော့သူအလုံးလုံးနေတဲ့ရုံးကနေအိမ်ကိုချက်ချင်းပဲပြန်ရောက်လာခဲ့ပါတယ်။
ตัวก็ยาวลาบีอันเนี่ยเช็ดเช่นเบ้ตัวใหญ่ดูดีอะไม่มากกว่าเปล่าเลยปารีสาวมาเนี่ยจะแก้วสาวมามาเก้าเนี่ยไม่มาเบ้เนี่ยง้าวน่าจะกูท้าเนี่ยโชว์แก่เรตสาพเอาแค่เนี่ยแต่เมื่อตาง้าวเลสาแก่อะเบ้ง้าไอ้น้องชีเรียวจ้าเดียวสุราตีเยท้าเนี่ยเนี่ยง้าง้าวเว้นเล้าเนี่ยแก่ละเนี่ยง้าไอ้ไปสายมือเรียกเก่าลงก็แล้วก็โหลเจนี่ยังไม่มาเบ้เอาเราที่เรียกกูเลยเมลูเนี่ยเทนี่บอกเลยเขาละพี่รองง้าวตาเบียวเ
ye, di mana tadi ni ada kuah tu biar cari video fan cenderung masih ye, tu mahu pan kau dua lagi baru. Malah bapa ni demi aja mahu kau lupa, aja mahu dua baru ye, aja mahu biar cina tipe ka, alam mahu bapa bu, aja mahu kau pan kau lagi bapa ni demi aja mahu kau lupa. Di semua kau ngah dah buat ni kan, mian song kau dua lagi jo, tu kau ngah yang bida suan cuit kau long kau jauh kah bebo jauh yau lagi ni kau mahu. Susan thang cha tua ke bina maro, ni demi kau le ni tiye bapa ke ni cuit kau long kau tu bapa na le tua ke bia wen cha cawan yang ke bari. Tina maro tu ye pertama bima, ni tine editu ni demi kau le biar si suan ni cai tua ke baru ni. Di video ini, jangan terlepas untuk cuma lihat channel ini, like lebih, subscribe lebih ke bawah, no.